ဒါအားဖြင့်လွတ်နိုင်မဲ့ကံကောင်းမြီယာဒါအားခွေယုံပြီးစီတော့မှာဖြစ်လို့နေအောင်ကြီးစွရင်သုံးစိတ်ဝင်များမှာလဲဒါအားဆက်သက်ပေးပို့နေပြီလို့လျှက်စစ်ဝန်ကြီးဌာနကပြောကြောင်းသိရပါတယ်။ဒါအားပြေဝစွာပို့လွတ်နိုင်မဲ့900 kb ကံကောင်းဒါအားခွေယုံစီမံကိန်းဟာ89ရာခိုင်နှုန်းပြီးစီနေပြီဖြစ်ပြီးလာမယ့်ဒီဇင်ဘာမှာရာနှုန်းပြည့်ပြီးစီတော့မယ်လို့လျှက်စစ်စွာဝန်ကြီးဌာနကသိရပါတယ်။မြန်မာနိုင်ငံမှာပထမဆုံးကုန်ထည်ဖော်နေတဲ့900 kb တအောက်ခွဲယုံစီမံကိန်းဖြစ်ပြီးစီမံကိန်းပြီးစီးသွားတာနဲ့နိုင်ငံမြောက်ပိုင်းမှာရှိတဲ့လျှက်စစ်တအားပေးစေုံများမှာထုတ်လုပ်လျက်ရှိတဲ့လျှက်စစ်တအားတွေကိုနိုင်ငံတောင်ပိုင်းကို900 kv တအားလိုင်းစနစ်နဲ့ပြပြဝဝတအားပေးလွှတ်ပေးနိုင်မယ်လို့ဆိုပါတယ်။လက်ရှိမှာတည်ဆောက်လျက်ရှိတဲ့900 kv ကံကောင်းတအားခွဲယုံစီမံကိန်းဟာစီမံကိန်းတစ်ခုလုံးအနေနဲ့89ရာခိုင်နှုန်းပြီးစီးနေပြီဖြစ်ပြီး2024ဒီဇင်ဘာမှာရာနှုန်းပြည့်ပြီးစီးမယ်လို့လျှက်စစ်စွမ်းအားဝန်ကြီးဌာနကပြောပါတယ်လျှက်စစ်စွမ်းအားဝန်ကြီးဌာနဝန်ကြီးနဲ့အဖွဲ့ဟာတာစီမြို့နယ်မှာရှိတဲ့တပြေဝ330မဂါဝတ်နဲ့တာစီ30မဂါဝတ်နေအောင်ကြီးစွမ်းရည်တုံးတအားပေးစေုံစီမံကိန်းတွေကိုလိုက်ကြည့်တယ်လို့သိရပါတယ်အဲ့ဒီမှာတအားပေးစေုံဆိုင်ရာချက်လက်တွေမြို့ပြပိုင်းဆိုင်ရာလုပ်ငန်းဆောင်ရွက်မှုအခြေအနေတွေtracking system တော်ပြီး solar panel တွေတက်ဆင်ခြင်းလုပ်ငန်းပင်မတအားခွဲယုံတွေကိုတအားပို့လို့ပို့တအားလိုင်းတွေတည်ဆောက်တဲ့ခြေနေတွေကိုလည်းကြည့်ရှုခဲ့တယ်လို့သိရပါတယ်တအားထိန်းချုပ်ခံအတွက်နေအောင်ကြီးစွမ်းရည်မှာလျှက်စစ်တအားထုတ်လုပ်ပြီးနိုင်ငံတော်တအားစနစ်ကိုချိတ်ဆက်ပို့လို့ပေးနေမှုနဲ့စေုပ် area တွင် tracking system တော်ပြီး solar panel များတက်ဆင်မှုခြေနေကိုလည်းကြည့်ရှုပါတယ်တပြေဝသုံးတဲ့တာစီနေအောင်ကြီးစွမ်းရည်သုံးတအားပေးစရာဟာမန္တလေးတိုင်းတာစီမြို့နယ်မှာရှိပါတယ်။စက်တက်စင်အင်းအားဟာတပြေဝအုံဆိုလာစီမံကိန်းမှာ30မဂါဝတ်ဖြစ်ပြီးအဲ့ဒီကနေလျှက်စစ်တန်အားကို2024မလ30မှာလောက်ကောင်းတာစီဆိုလာကိန်းမှာ30မဂါဝတ်ဖြစ်ပြီးအဲ့ဒီကလျှက်စစ်တန်အားကို2024 AB 30မှာလောက်ကောင်းနိုင်ငံတော်တအားစနစ်ကိုချိတ်ဆက်ပြီးလျှက်စစ်တန်အားစံသက်ပေးပို့နေတယ်လို့လည်းသိရပါတယ်။နေဆက်ဖြတ်ကျော်ခွင့်ပြုမိတ်မူဝါဒကြောင့်နေဆက်ဝန်ထောက်ခင်တွေခက်ခဲသွားပြီလို့သိရပါတယ်။မီလာတရနေ့ကစပြီးတင်ပြီးမြန်မာပြည်ကနေတရုတ်ထိုင်းအိန္ဒိယအစရှိတဲ့အင်းကြီးနိုင်ငံတွေကိုနေဆက်ကနေသွားမယ်ဆိုရင်နိုင်ငံသားစီစဉ်ရေးကဗျာနဲ့သွားခွင့်မရှိတော့ဘဲ electronics နဲ့ကိုရေးစီဝါအချက်အလက်တွေပေါ်နေ UID smart card နဲ့မှဖြတ်တန်းခွင့်ပြုတော့မယ်လို့ပြောလဲလိုက်ပါတယ်ဒီလိုပြောလဲလိုက်တဲ့မူဝါဒအစ်စ်ကြောင့်ပုံမှန်သွားလာဝင်ထွက်နေသူတွေ smart card ရဖို့နေဆက်ကိန်းမှာနေ့စဉ်တန်းစီစောင့်ဆိုင်နေရတဲ့အပြင်ဒီကဲ့ရဖို့ငွေကြေးသိမ်းချေကုန်ချနေရပါတယ် UID smart card လုံးမဲ့သူတွေကိုအလဲကျတုံငင်စနစ်နဲ့စီစစ်ပေးနေတဲ့မြန်မာတရုတ်နယ်စပ်မူဆယ်မျိုးကလာဝကဌာနမှာရှောက်ထားသူများနေပြီးနေ့စဉ်လူတရာအတွက်ပဲထုတ်ပေးနိုင်တယ်လို့ယုံကန်နေတဲ့တွားရောက်တော့လုပ်ကန်သူတွေကပြောပါလေတုံကင်နံပါတ်တွေအား2025လောက်မှာဒီကက်ရမဲ့သူတွေရှိနေပြီးဒီကြားကာလမှာလုံးလက်မဲ့ဖြစ်သွားတဲ့ခြေအနေနဲ့ကြုံနေရတယ်လို့မူဆယ်မြို့ကအလုပ်သမားတွေကပြောပါလေတရုတ်ပြည်ကနေထွက်လာတဲ့သူကနောက်နှစ်2025လောက်မှာစမတ်ကက်ရမယ်ဆိုတော့ဒီ6-9လအတွင်းမှာသူရှိတဲ့လုံတော့ပြုတ်သွားမှာပေါ့လို့ပြောပါလေမူဆယ်မြို့မှာ UID smart card ထုတ်တဲ့ဆက်တလုံးပဲရှိလို့ခုလိုခက်ခဲနေရပါတယ်။မူဆယ်ပြင်ဗမော်လာရှုမန္တလေးအစရှိတဲ့နေရာတွေကိုလည်းတွားရောက်ရှောက်ထားသူတွေရှိသလိုတချို့ကတော့ကိုယ့်ရဲ့ဒေသပြန်ပြီး UID ကတ်ရဖို့ကြိုးစားနေပါတယ်။ UID ကတ်တွေကိုခမဲ့လို့ပေးမယ်လို့ကြေညာထားပေမဲ့ရှောက်ထားသူတွေများပြားလွန်နေလို့သိရပါတယ်။ထုတ်ပေးနိုင်တဲ့အရေးတွေနေပါတဲ့အတွက်မောက်ခိုးဈေးကွက်လည်းပြင်ပမှာပေါ်နေပါတယ်။UID ကတ်နေချင်းပြီးရဖို့မော်ခိုးစီကွက်မှာနေဆောင်ငွေကျပ်5000ကနေ6000ကျော်အထိပေါ်နေပါလေအလုံးလက်မဲ့ဖြစ်မှာစိုးရင်တဲ့အတွက် UID smart card ရဖို့မော်ခိုးစီနဲ့နေချင်းပြီးလုတ်ခဲရတယ်လို့မြောက်ဦးဒီကနေထိုင်းနိုင်ငံမဲဆောက်ပချင်မှာသွားလို့လုံနေတဲ့သူတွေကပြောပါလေနေ့စဉ်လူ150အတွက်ကတ်ထုတ်ပေးနေတဲ့ထိုင်းမြန်မာနယ်စပ်မြောက်ဦးဒီမှာလည်း UID ကတ်လျှောက်ထားသူမြင့်တက်နေပြီးကတ်ထုတ်ပေးနေတဲ့ရေတွက်ကတော့နေနေတယ်လို့ဆိုပါလေတိုင်ပွဲတွေပြင်းထန်ခဲ့တဲ့ကရင်ပြည်နယ်မြောက်ဦးတီမြို့မှာဗန်လုံငန်းချို့ပြန်လဲဖွင့်လက်ဆောင်ရွက်နေပြီလို့သိရပါတယ်။လွန်ခဲ့တဲ့1-2လလောက်တော့ကရင်ပြည်နယ်မြောက်ဦးတီမြို့မှာတက်တဲ့ KNL PDF ပူးပေါင်းတက်တဲ့ကြားနှစ်ဖက်တိုင်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။အဲဒီနောက်မှာ BGF နာမည်ပြောင်းလဲထားတဲ့ KNL ကဝင်ရောက်ဂျောင်းဝင်စစ်ဆင်မှုအရာမြောက်ဦးတီမြို့ကို KNL ကလည်းမသိမ်းတော့သလိုတက်ကလည်းတကူမူလစခန်ကိုပြန်လဲပြီးတော့ထွက်ခွာသွားပါတယ်။အဲ့ဒီနောက်လက်ရှိချိန်ဒီမြောက်ဦးတီဟာ KNA ရဲ့ထင်ရှားမှုအောက်မှာရောက်နေတဲ့သဘောဖြစ်ပါတယ်။အခြေအနေကပြန်လဲပြီးတော့နိုင်ငံတည်ငြိမ်တဲ့အတွက်မြောက်ဦးတီမြို့မှာဗန်လုံငန်းအချို့
ပြန်လဲဖွင့်လက်ဆောင်ရွက်နေပြီလို့သတင်းထုတ်ပြန်ချက်တွေရသိရပါတယ်။မြောက်လီမြောင်းတိုက်ပွဲတွေဖြစ်ခဲ့လို့ပြီးခဲ့တဲ့ အဓိကကုန်သွယ်ရေးမြို့ဖြစ်တဲ့အတွက်ကြောင့်ဘန်လုံငန်းစနစ်ဟာမဖြစ်မနေလိုအပ်ပါတယ်။ကုန်စည်တွေတန်ယူပို့ဆောင်တာကုန်စည်တွေငွေပေးချေရမှာဘန်စနစ်ကလက်ရှိဘန်ဒီကုန်လုံးပိတ်ထားတဲ့အတွက်ကြောင့်အခက်အခဲဖြစ်နေကြောင်းကုန်သည်တွေကပြောပါတယ်။ငွေအစရာဘန်မရှိတဲ့အတွက်ကြောင့်လုပ်ငန်းလုံးဆောင်ရမှာလည်းအခက်အခဲတွေဖြစ်ပြီးတစ်ဖက်တစ်ဖက်ငွေလွှဲကြောင်းရမှာလည်းတော်တော်လေးကိုခက်
ဒီနေ့ကတော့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 
ဒီနေ့ကျွန်တော်တို့ကြားရတဲ့သတင်းတွေကတော့နှစ်ဖက်ပြန်လဲညီနေမှုအရာအဆင်ပြေခဲ့တယ်လို့သိရပါတယ်။ယဟန်ရဲ့ပြကြောင်မှုကြောင့်ကွယ်လွန်သွားတဲ့အီရန်သမ္မတအီရန်နိုင်ငံဂျာဟီပါဝင်အစိုးရအရာရှိတွေရုပ်လောင်းတွေကိုတည်ယူနေပြီလို့သိရပါတယ်။အီရန်သမ္မတအီဘရာဟန်ရိုင်စီနဲ့နိုင်ငံဂျာဟီဝန်ကြီးဟိုဆေအမာအဘာဒူလာဟန်ပါဝင် အီရန်ဆိုရာအရာရှိဆုစုပေါင်း9လိုက်ပါလာတဲ့ရဟင်းပြချပြီးတော့သမ္မတပါဝင်ဆိုရာအရာရှိ9ဦးလုံးတေဆုံးသွားကြောင်းအီရန်ဆိုရာကတရားဝင်ကြေညာပါတယ်။လက်ရှိအီရန်သမ္မတပါဝင်တေဆုံးသူတွေရဲ့ရုပ်လောင်းကိုတာပရစ်မြို့ကိုပို့ဆောင်မှာဖြစ်ပါတယ်။အီရန်သမ္မတနဲ့ဖွဲ့ဟာမေလ19ရက်နေ့ကရေကာတာစီမံကိန်းဖွင့်ပွဲတက်ရောက်ပြီးပြန်လာအီရန်အဇာဘိုင်ဂျန်နယ်စပ်မှာရာသီဥတုဆိုးဝါးတဲ့
do the Ra Muhammad Mukbaga, Yai the Rapid Tower Yuga. The Ra Yuga will Yap Bongas and Chimba Medu Chinya Tamari, Yahi Pichamu Dalti, Sundu Hema, Iran the Ra, Ibrahim Rasi, Nanga Chai Wundi, Jose Emma Abadulaha, Lundu Ya Shijo, Pujuji, Rizi, Madi, Musavi, Kaya Jiga, Muhammad Ali Al Hassan. Kaya Ochoimu Mali Ramline, Yehye Mount Bumu Bawin Susubong Kobu Lin Yehye Pyachamati Son Dware Luti Yabari. Ira Damra Yehye Pyacha Chong Dringo Chaja Jame Rasha Damra Putinha Rashana Chesa Ira Damuguba Pejabi Rasha Gawa Yunji the Andre Bilu Sort Mudano Join Kongzi Jige Bojo Ji Saki Shango Pudra Susu Yomia Okra Bojo Ji Krazi Yamo Pidu Gawa Techo Bina Yibo Kaze Wundido Goba Sinkola B Rashana Ya Two Chunzo Kaze Yesidi Nas and Edu Lean as Yehin Singo Ajan Silo Kebare Tamele No Jabo Chibare Even the Marazia Nanga and Nuclear Lena Don't Be Ma, German Sophia Chan and Pibare, Do Tama Nanga Bada Egoma Radola Kamani Dashi, Kamini, Guelu, and now Kamini Niao Rizzi has a Kayama Pibare. Rizzi is in the Labo Dora Yehanya, American Top Bear 2-1 Musa Pibi, Deep Peace and Drento Bambi, Iran Langano, Whip Sudan, Lilos on the Beach, only Golona Pila Pilotia Bari.